နှုတ်ကပတ်တော်ကိုတိတဲ့အမျိုးမျိုးတွေကဟောလာတယ်ဒီကဖြစ်တယ်ဒီမှာလည်းကျန်သက်သေခံမှုပါတယ်ကျွန်တော်အဖိုးကလည်းစမ်းသာကြအောင်အဖေကလည်း Reverend ဒါပေမဲ့နှုတ်ကပတ်တော်တိတဲ့သူများတွေကဒီမှာနောက်ခံလိုင်းလိုင်းရောက်လာတယ်ကျွန်တော်ကြည့်တယ်လူတွေကဟာသူများရမ်းတင်ကြီးတယ်ဘာရောက်တင်ကြီးလဲဆိုတော့သူ့အဖေကဘိုးကစမ်းသာကြအောင်အဖေကတင်းအောင်ဆရာဆိုပြီးရမ်းတင်ကြီးတယ်တကယ်တမ်းကျတော့ကိုမျိုးကမလို့မြောက်တော့တယ်အားရှိပါတယ်ဘာသာကိုကိုရယ်ကျွန်တော်မိမောက်လည်းပြောပြတယ်ကျွန်တော်ဝန်ခံတယ်ဆရာလည်းဟောကလာတော့ကျွန်တော်ဝန်ခံတယ်ဖခင်ကကျွန်တော်ပေးထားတဲ့ဝိညာဉ်စုကျေးဇူးရှိတယ်ကျွန်တော်သိတယ်ဒါပေမဲ့ကျွန်တော်ကမလို့မြောက်တဲ့အရာကကျွန်တော်ဘလို့မလုပ်လို့မရဘာကြောင့်လဲကျွန်တော်တစ်ခါကြည့်ရင်အသိတော်တွေမှာပါဝင်တယ်ကိုမျိုးနှုတ်ကပတ်တော်ဝင်ခပေးပါဆိုရင်အဲ့ဒီဟိုနှုတ်ကပတ်တော်ဝင်ခခိုင်းတဲ့အပတ်မှာစာတန်းကောင်းတွေ့တာကျွန်တော်အမျိုးမျိုးနဲ့ဆိုတော့ကျွန်တော်ပြားနဲ့သွားနေပြီဆိုရင်စာတန်းအဲ့လိုပဲနောက်ကတော့ဝင်ရခိုင်းတဲ့နေ့မှာလုံးဝအဲ့ဒီလက်ချမ်းသာမဖတ်ပြဘူးဆုတောင်းဝင်နေနေသာဆုလည်းမတောင်းပြဘူးပေါ့နော်ဆိုတော့အဲ့လိုမျိုးအများနဲ့လုပ်တယ်အဲ့ကြောင့်မို့ကျွန်တော်ဟိုတခါကိုဝင်းနေကျွန်တော်ကိုမျိုးအဲ့ဒီတောင်းဝင်ယူပါလို့ပြောလိုက်ကိုတို့ကိုဝင်းနေပဲယူလိုက်လို့ကျွန်တော်သက်သေပဲခံမယ်လို့ဘာလို့ကျွန်တော်ငင်းလိုက်လဲအဲ့စာတန်းကျွန်တော်အများနဲ့ဒီအရာမှာကျွန်တော်မလွတ်မြောက်သေးဘူးဆိုတာကျွန်တော်ကိုယ်တိုင်သိတယ်ပြီးတဲ့အခါမှာကျွန်တော်အများနဲ့ပေါ့နော်ပြောင်းပြောင်းဝင်စုကြည့်ကြည့်ရတယ်ဒါပေမဲ့တစ်ဖက်မှာကျွန်တော်ကိုအဲမလွတ်မြောက်သေးတဲ့ချိန်ရင်းအမင်းလာတယ်ကျွန်တော်မှာရှိတယ်ဗောနော်စာညီလေးပြောသလိုပဲဒီလူတိုင်းမှာအဲလူတိုင်းမပြောသေးပါဘူးယောက်ျားလေးတိုင်းမှာဗောနော်ဥပမာကျွန်တော်တွေ့တဲ့အရာမှာဆက်ဆိုတဲ့အဲ့ဒီချိန်ရင်းအမင်းလာတာမျိုးရုံးနဲ့ပါလာတာမလွတ်မြောက်နိုင်ဘူးကျွန်တော်ရမ်းလွတ်မြောက်ချင်တယ်လွတ်မြောက်ချင်တယ်ကျွန်တော်ဆုတောင်းတယ်ဆူတော့တယ်အများနဲ့ဆူတော့တယ်ဒါပေမဲ့အဲဆရာအဖြစ်ကျွန်တော်တိလိုက်ရေဂေါကူဆိုတော့ကျွန်တော်လက်တငယ်ချင်းပါကျွန်တော်လက်ရမ်းရင်းနေတယ်ကျွန်တော်ဆာရနာဒီမာတဲ့ကျွန်တော်လက်သူနဲ့သူလှုပ်လှုပ်တယ်ဆိုတော့သူနဲ့ကျွန်တော်နဲ့နေလာခဲ့တာလည်းကြာပြီအေဝန်လီလည်းသူနဲ့သူထွက်ခဲ့တယ်ဆိုတော့ဟိုဒီနတ်စားပြည်နေတယ်မှာလည်းအေဝန်လီထွက်တယ်ဒါပေမဲ့ကျွန်တော်တို့နောက်ပိုင်းဘာဖြစ်သွားလဲဆိုတော့ဖျားမှုတော်ထဲမှာပါဝင်တယ်ကျွန်တော်တို့အာသန်းနဲ့ကျွန်တော်အသက်တာမှာလည်းဖျားအသုံးပြုခဲ့တယ်။နောက်ပိုင်းဒါတွေတောက်သွားတယ်။ဘာကြောင့်လဲ?စာတန်းကျွန်တော် switch up လုပ်တယ်။ switch up ပြီးတော့ကျွန်တော်တငယ်ချင်းလေးထုံးလေးလောက်အောင်ဆရာပြောပြမှကျွန်တော်နဲ့ကိုနဲ့ပြန်ရတယ်။ကိုနဲ့ပြန်ရတော့သူပြောပြသူတက်သိခံတယ်ပေါ့နော်။ဟာဒီလိုဒီလိုပဲသူကျွန်တော်နဲ့ဖုန်းပြောတဲ့အခါမှာသူလွတ်သွားတယ်ပေါ့။အဲ့အချိန်မှာကျွန်တော်ကတော့လိုပြီလို့ကျွန်တော်သိလိုက်တယ်။အာမင်။ဒါပေမဲ့တိုက်တယ်ပြီးတော့ကျွန်တော် main မှာနေချင်းခံတဲ့အခါမှာလည်းမင်းကနေချင်းခါရတော့ဖေဝင်းညောပေါ်ပြကျွန်တော်ဝင်းညောကိုကျွန်တော်အစွဲရလက်ခံတယ်အခွင့်ပေးတယ်သူ့ကိုဘယ်လိုပြောပြသူ့ကိုဘယ်လိုဝင်းညောပေါ်ပြကျွန်တော်ဘယ်လိုပြောပြဒါတရားတရားနားမလည်နိုင်တဲ့အတွက်ကြောင့်သူ့ကိုပေါ်ပြဒီလိုကျွန်တော်လို့ပဲဆိုတဲ့အခါမှာကျွန်တော်အိမ်မှာလည်းဆရာကျွန်တော်လည်းနေချင်းခါကိုပြောတယ်ကျွန်တော်လက်မခံဘူးဘာကြောင့်လဲဆိုတော့ကျွန်တော်နေချင်းဆိုတော့ကျွန်တော်စတယ်ကျွန်တော်တကယ်ကြီးနေချင်းခါလည်းကျွန်တော်လောကညင်းတဲ့လူတယောက်ဖြစ်တယ်ဆိုတော့နောက်ပိုင်းအိမ်မှာကျွန်တော်ဖျားဆရာတောင်းတယ်ကိုရောဒါလိုအပ်လားမလိုအပ်လို့လဲကျွန်တော်အဖြေပေးပါလို့ပြောတဲ့အခါမှာကျွန်တော်ကအဖြေပေးတယ်အာမင်အဲဂရုပီကနေကျွန်တော်ဣသရေလလူမျိုးတွေထွက်လာတယ်အေဒုံပင်လယ်ကိုဖျက်တယ်အေဒုံပင်လယ်ဖျက်တဲ့အခါမှာကျွံဘဝလွတ်သွားတယ်ဆိုတဲ့အရာလေးကိုပေါ့နော်ကျွန်တော်ဝိညာဉ်တော်ပေါ်ပြတဲ့အရာလေးပေါ့ခန္ရှင်တော်ဝိညာဉ်တော်ပေါ်ပြတဲ့အရာလေးကဒါလေးဖြစ်တယ်နောက်တစ်ခုကကျွံဘဝကနေကျော်ထွက်လာတယ်ကျွံဘဝလွတ်သွားတာပဲရှိတယ်နော်ဒါပေမဲ့သူတို့မှာကဒီပါလာတဲ့ချိန်ချင်းအာမင်္ဂလာတွေဆွဲလန်းခြင်းတွေဟာအမဲသားကိုဆွဲလန်းတာတို့သိတယ်မလားဟိုဗာလဲအဂရိုဘီကအရာတွေကျွန်တော်တို့တတ်မှတ်တဲ့အရာတွေရှိတယ်ဟိုအာမင်္ဂလာတွေဟိုဘိုးဘွားပင်ပင်တွေကပါလာတဲ့ချိန်ချင်းအာမင်္ဂလာတွေကျွန်တော်တို့ဆွဲလန်းနေတဲ့အရာတွေရှိတယ်ဒါပေမဲ့ကျွန်တော်တို့ဂျော်ဒန်မြစ်ကိုဖြတ်တဲ့အခါမှာယုံကြည်ခြင်းနဲ့ဖြတ်ရတယ်ဆိုတော့နှုတ်ကပတ်တော်လေးကိုခင်ဗျာကျွန်တော်ပေါ်ပြတဲ့အခါမှာကျွန်တော်အရင်ခေါ်ရရဆိုတော့အဲ့ကြမ်းလို့ကျွန်တော်ဒီနေ့မှာကျွန်တော်ဘာရောက်နေချင်းခံရလဲဆိုတဲ့အတိုင်းတော့ကျွန်တော်ဘောမှာရန်လွတ်မြောက်ခြင်းတယ်လွတ်မြောက်ခြင်းနဲ့တော့ကြောင့်ကျွန်တော်ဟိုနေချင်းခံတယ်ကျွန်တော်အသက်တာမှာသူများအဲဆရာတွေကိုကျွန်တော်မိမလည်းအများကြီးကသွားနေဟိုဆူတောင်းခြင်းခံဆူတောင်းခြင်းခံဆူတောင်းခံလိုက်ပြီဆိုရင်ကျွန်တော်ဆရာတွေလက်ပဲတင်သွားဆရာစော်လေးအောင်လာတော့လက်တင်သွားပြီးတော့ဟိုဘက်ထွက်သွားတယ်ဆိုတော့ကျွန်တော်ရန်ဆူတောင်းခံခြင်းတယ်ပေါ့နော်ဆရာစော်မင်းလာတော့လိုက်တယ်လက်တင်သွားတော့ဟိုဘက်ထွက်သွားတယ်ဆရာနည်းရလဲအဲ့လိုပဲကျွန်မမင်းကတော့ပေါက်ကြတယ်ထွက်ဆိုတော့လေကျွန်တော်ထွက်လိုက်လက်တွေမိထွက်သွားတယ်ဆိုတော့ကျွန်တော်ကဘာနားမလဲဘောနော်ဒါပေမဲ့ယနေ့မှာကျွန်တော်တော်ဥစားဘလို့ခေါ်မလဲတက်တယ်ဘလို့ခြင်းနဲ့ဘုရားကျွန်တော်ဖွင့်ပြပါတယ်ဆာမှာဘုရားကျွန်တော်အလုံးလုံးလို့ဘောနော်ပြောချင်တာကဘာလဲကျွန်တော်တို့ယုံကြည်သူတွေကကိုယ့်ကိုယ်ကျွန်တော်ကိုယ်တိုင်လည်းအစားတော့ကိုယ့်ကိုယ်တော်တယ်တက်တယ်လို့
ထင်တာပေါ့နော်အယံမာနာရှိတယ်နောက်ကဘက်တော့နဲ့ပတ်သက်ရင်ဘာတော့ကိုးပွားတဲ့အကောင်ကအဲဥစ္စာပေါ့နော်အဖေမေကငယ်လေးတည်းကဆန်နက်စကူပို့တယ်အရွယ်ရောက်လာတဲ့အခါမှာချမ်းသာတင်တန်းလေးစွတ်ပို့တယ်အကောင်လုံးသိတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ယုံကြည်သူအသက်တာမှာနောက်ကဘက်တော့အတိနဲ့အသက်ရှင်လို့မရဘူးရှိနဲ့အသက်ရှင်အာမင်အာမင်ဟာလေလုယာကျွန်တော်တို့ယုံကြည်လက်ခံတဲ့အခါမှာကျွန်တော်နှလုံးသားထဲမှာထည့်ထားမှရပါဘူးအုံနောက်ထဲထည့်ထားကျွန်တော်ရဲ့အသက်တာဘာမှကြောင်းလဲလာမှာမဟုတ်ဘူးဆိုတဲ့အရာလေးကိုကျွန်တော်သက်သေခံခြင်းလဲနောက်ဆက်လာတော့မျိုးစစ်အနေနဲ့အဲကျွန်တော်ညီပြောလိုက်တဲ့အရာလေးကိုကျွန်တော်ဘာလို့ပါဟိုသက်သေခံခြင်းလဲဆိုတော့ကျွန်တော်တို့ channel တက်ခေါက်တော့ကျွန်တော်တို့မျိုးစစ်ခြင်းလဲလူတွေရတဲ့ခါကျရင်ကောင်းကြီးဆိုတဲ့အရာလို့ပြောတဲ့အခါမှာငွေကိုပဲသွားတွက်ကြတယ်ငွေကိုပဲသွားကြည့်တယ်ဟာဘုရားကောင်းကြီးပေးပြီဆိုတော့ပတ်ဆံပတ်ဆံပတ်ဆံဆိုတဲ့အရာတွေမဟုတ်ဘူးဘုရားကလေကျွန်တော်တို့ကိုလေသင်မှာဘာလို့နေလဲဆိုတဲ့အရာကိုဘုရားသိဆိုတဲ့အခါမှာကျွန်တော်တို့မျိုးစစ်ကျဲလိုက်တယ်ကျဲလိုက်တဲ့အခါမှာကျွန်တော်တို့မှာဘာလို့နေလဲအရာလဲဆိုတော့ဘုရားသိတယ်ကျွန်တော်မျိုးသမီးဒီရင်ကျက်ရောကပျောက်သွားတယ်ကျွန်တော်ကဘယ်ကိုရင်ကျက်ဘယ်အရာမှဆိုရင်ဂတိတော်ကိုင်ဆွဲပါဘုရားဂတိပေးပြီးသားကျွန်တော်တို့မိသားစုမှာလိုအပ်တာပါလေကျမ်းမာခြင်းကျွန်တော်မိမအဲ့လိုမျိုးရှင်ကြက်လိုက်ကျွန်တော်အများစိတ်နေတယ်ဒါပေမဲ့ကျွန်တော်လည်းမပြည့်စုံတတ်ဘူးကိုကိုတိုင်တော်မှဥမာနာစီချောင်းဆိုဆိုဘာစေးတော့မယ်အခုတည်းတည်းမသိဘူးအားနဲ့မမို့ကြည့်တော့ကျွန်တော်မိမကျွန်တော်စေးတောင်းတော့ဒါပေမဲ့ပြောချင်တာကပါပြောချင်တာကျွန်တော်အိမ်မှာကျွန်တော်အသက်တာမှာဘာလို့နေလဲဆိုတော့ဖခင်ပဲသိတယ်အာမင်ဆိုတဲ့အခါမှာဖခင်ကကျွန်တော်အမျိုးမျိုးရှင်ကြက်ရောကကိုပြည့်ပြောက်စေတယ်နောက်တစ်ခုကတစ်ခါကျရင်ကျွန်တော်မိမအမြဲတမ်းအပြစ်မြင်တယ်အပြစ်ဘာလို့ကျွန်တော်ကအချက်ပြောဆိုရင်လည်းကိုကကောင်းချက်တတ်တော့မင်းမချက်ပြီးငန်တူးနေပြီအဲ့ဒါကျွန်တော်အများနဲ့သူ့ကိုလုံးစားဖို့စိတ်တို့တယ်ပေါ့နော်အာဟိုနေရာဆိုလဲအများနဲ့ပြောရဒီနေရာဆိုလဲအများနဲ့ပြောရနောက်ပိုင်းလဲကြာကြာကျွန်တော်ဖခင်ကကျွန်တော်အသက်တော်ပြုပြင်ပေးလာတဲ့အခါမှာကျွန်တော်ကောင်းမြင်တတ်တာဆိုတော့အော်ဘာမင်းကမလုတ်တတ်တဲ့အရာကသူ့အဖေမင်းတွေကသူဘာမှမလုပ်ရတော့ဘောကကိုလုတ်ချင်လိုချင်တဲ့ပုံစံနဲ့သူကိုလုတ်လို့မရဘူးပြောချင်တာအဲ့ဒါကြောင့်မဖခင်ကကျွန်တော်ကိုပြောတော့ချစ်ချင်းမေတ္တာနဲ့ကျွန်တော်မိသားစုကိုကျွန်တော်အဲမိတက်လာတယ်ပေါ့နော်ဒါဖျားပြုပြင်ပေးလိုက်တဲ့အရာကိုပြုပြင်တာမဟုတ်ဘူးကိုပြုပြင်လဲအဲအများဆုံးခံတလားနှစ်လောက်ဟုတ်တယ်မလားကိုကိုစူးစမ်းရအောင်တလားနှစ်လောက်အများဆုံးတန်5လောက်ဒါပေမဲ့ဖျားလုတ်ပြင်အမြဲတမ်းထာဝရဖြစ်နေတယ်အာမင်အဲ့ဒီအရာကိုကျွန်တော်သတ်သိကြနေပါတယ်ဒီကညီဒီမှာရှိတဲ့ညီကိုမောင်တော်ကလည်းကျွန်တော်ပြောချင်တယ်ဆိုတော့ကိုကိုမာနမကြီးပါနဲ့နှိမ့်ချကြည့်ပါနှိမ့်ချတော့အသက်တာနဲ့ဝန်ခံကြည့်ပါမယုံဘူးဆိုရင်တော့မှစမ်းကြည့်ပါအာမင်ဘုရားကအပြည့်ပေးမယ်ဆိုတဲ့အရာအာမင်ဟာလေလုယာအရောက်စီတိုင်းဖြာရှင်ကောင်းပြီးပါစေ